ဒီကောင်ပြုတ်ပြုတ်ကြအောင်နော်ကျွန်တော်စမ်းကြည့်အောင်နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တွေက sometime ပြုတ်ကြနေရပါညာဆိုနော်ဟိုစာကိတ်ကအဲ့ဒါအခုတော့လောလောဆယ်တော့ဒါရုပ်ပုတ်တက်နေပေါ့နော်သူကပြုတ်ကြတာကျွန်တော်เนี่ยကလတ်နန်းတော့ပဲလင်းလေးရအောင်နော် hard disk နဲ့စမ်းကြည့်ရမှာနော် window ပြင် GPU နဲ့ရုပ်ထွက်လာဆိုထပ် testing သွားလုပ်မယ်နော်နောက်မှတော့ HDMI နဲ့ okay နော်ကျွန်တော်ကဒီမှာပုတ်ကတက်နေနော်ပုတ်ကတက်နေဒီက graphic နဲ့ display မထွက်ဘူးနော် graphic နဲ့ display မထွက်ဘူးဆိုတော့ကအဲ့ဒါအဲ့မှာတွေ့ရအောင်